ဒီဝတ်ချံတွေကြောင့်တိတ်စိတ်နေရတာပဲဒါတွေကိုဖုံးဖို့ဖုံးမိတ်ကလင်းပြန်နေတယ်ဝတ်ချံပုံထွက်မှာစိုးရင်ရပြန်ရောအဲ့ဒီမဟုတ်ပါနဲ့တဘာဝတီးထွေးနဲ့ဝတ်ချံပြောက်စေးဆယ်လီစလစ်အက်ဆစ်တို့ပါဝင်တဲ့မာဆီရီရဲ့အက်တနီကလီယာဆီရီလေးရှိရလေမနေ့တခါညတခါဖေရှယ်ဖောင်နဲ့မျက်နှာသစ်ပြီးရင်အက်ဆစ်လေးလေးပြင်သောမယ်ဆိုရင်တော့မိတ်ကနဲ့ဝတ်ချံပြောက်စေးပါတဲ့ဘီ